ကရင်ပြည်နယ်ငြိမ်းချမ်းအောင်လုပ်မယ်လို့စစ်ကောင်ဆောင်တဝင်းလွာပို့တဲ့ကရင်နှစ်တကူနေမှာကရင်ပြည်နယ်မှာတိုက်ပွဲဖြစ်နေပြီးဒေသခံတွေလက်နက်ကြီးထိမှန်နေတဲ့အကြောင်းပြောပြပေးပါမယ်။ကျွန်မစကားမောင်ပါ။ဒီကနေ့ဒီဇင်ဘာ22ရက်ကရင်မျိုးသားတွေရဲ့2962ခုနှစ်နှစ်သက်ကူးနှစ်အခါသမယအချိန်မှာတော့ကရင်ပြည်နယ်ထဲမှာတိုက်ပွဲတွေပြင်းထန်နေပြီးဒေသခံတွေထိခိုက်သေဆုံးတာတွေရှိနေပါတယ်။နိုင်ငံရေးနဲ့တိုင်းရင်းသားရေးရာတွေကြောင့်ကရင်ပြည်နယ်အတွင်းမှာလက်နက်ကင်ပဋိပက္ခတွေဖြစ်ပွားခဲ့လို့တည်ငြိမ်အေးချမ်းမှုပြတ်ပြားနေတာတွေကိုကျော်လွှားနိုင်အောင်ဆောင်ရွက်နေပြီးငြိမ်းချမ်းရေးဆွေးနွေးမှုတွေလည်းရလက်ကောင်းတွေထွက်နေပြီလို့စစ်ကောင်ဆောင်ကဒီကနေ့ထုတ်စစ်ကောင်စီလက်အောက်ခံသတင်းစာတွေမှာပြောသွားပါတယ်။ဒါပေမဲ့ကရင်ပြည်နယ်ကော့ကရိတ်မြို့နယ်ထဲမှာဒီကနေ့မနက်အစောပိုင်းကစလို့တနေကုန်နီးပါးစစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ပစ်ခတ်နေသလိုစစ်ကောင်စီနဲ့ KNLA PDF ပူးပေါင်းတပ်တွေကြားနှစ်ဖက်တိုက်ပွဲတွေလည်းပြင်းထန်နေပါတယ်။တိုက်ပွဲတွေကြားမှာစစ်ကောင်စီဘက်ကဒေသခံတွေရှိတဲ့ကျေးရွာတွေဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်တာကြောင့်ဒေသခံနေအိမ်တွေပေါ်လက်နက်ကြီးတွေကြာပြီးဒေသခံတွေထိခိုက်တာတွေလည်းရှိနေပါတယ်။ကရင်နှစ်သက်ကူးနေ့မှာကရင်ပြည်နယ်မှာဖြစ်နေတဲ့တိုက်ပွဲအခြေအနေကိုတော့မြေပြင်စစ်ရေးအခြေအနေသိရှိသူက DNA ကိုအခုလိုပြောပြပါဗျ။အောက်ဆောင်တော်ဒီအစလမ်းပေးမှာပဲတိုက်ပွဲမနက်ပိုင်းအချိန်ထိအရောလက်မဲ့ကြီးတွေနဲ့တော့ဆောက်ထူထုံးနေတော့စစ်သားကောင်နော်တိုက်ပွဲမဖြစ်ခင်စကြပါလက်မဲ့ကြီးနဲ့ပြထုံးနေတယ်ဘေးပတ်ဝန်းကျင်ရွာတွေကိုဟုတ်လားကျွန်တော်တို့ကော့ကရိတ်မြို့ရဲ့ဘေးပတ်ဝန်းကျင်ရွာတွေတောင်ဘက်ခြံဝမြောက်ဘက်ခြံဝလက်မဲ့ကြီးတွေပြထားနေတာပေါ့ဒါကတော့တိုက်ပွဲတော့ပြုဒီနေ့မနေ့ကပိုင်းကျတော့တိုက်ပွဲတွေထိပ်သွေးတိုက်ပွဲတွေဖြစ်ပေါ်တယ်ကျွန်တော်တို့တပ်ဖွဲ့မှာဆိုပူပေါင်းတပ်ဖွဲ့နဲ့ဒီတမတတိလောက်ကဟိုတမတတိလောက်ကတက်ရင်နေလဲကွန်နယ်ရွာနာမှာပေါ့နော်အဆက်နံပြီးကွန်နယ်ရွာနာမှာတိုက်ပွဲတွေထိပ်သွေးမှုတွေဖြစ်နေတာပေါ့စစ်ကောင်စီကတော့ကရင်နှစ်သက်ကူးနေ့မှာကရင်ပြည်နယ်ငြိမ်းချမ်းအောင်စူးစမ်းနေတယ်ဆိုပြီးပြောနေပေမဲ့ကရင်ပြည်နယ်ထဲမှာတော့ကရင်နှစ်သက်ကူးနေ့မှာဒေသခံတွေဘာတွေခံစားနေရပါသလဲဒေသခံတွေရဲ့ပြောဆိုချက်တွေကိုနားထောင်ကြည့်ရအောင်ပါ6:45လောက်ကနေအလုံးကြီးတွေပြကြတိုက်ပွဲတန်းနေလဲကြားရပေါ့နော်အဲ့ဒီဦးလေးကအဲ့ဒီကော့နယ်ဘီနာမှာပေါ့အာရှလန်ဘီနာမှာခြံရှိရဲ့သူခြံသူသွားတာတွိုင်းနဲ့ဒီမနက်လုံးကြီးထိပြီးတော့စုံနေဒီမနက်လေးပဲလေ4:00 လောက်မှာကြာတော့လေအခုကျွန်တော်တရားဦးရောက်ွက်ပေါ့နော်အမခွန်နဲ့တရားဦးရောက်ွက်ပဲမှာဟိုပြခမှုတွေဖြစ်ပေါ့နော်လက်နက်ကြီးတွေတားကားနဲ့တိချရလက်နက်ကြီးတွေကရွာသားတွေ6ရောက်9ရောက်တန်းရရစီသွားတော့เนาะဒီခါတည်းမရပါကျွန်တော်တို့ကရင်နေတကူနေမှာဆိုတော့ကျွန်တော်တို့အားလုံးရင်တစ်ထိတ်ထိုင်နဲ့နေနေရတာပေါ့เนาะအားလုံး6ဆင်းနဲ့မွေးရနေတကူပွဲကိုလည်းပျော်ပွဲရှင်ပွဲတွေလည်းကောကောမမလို့ရပါဘောเนาะကျွန်တော်တို့ကလက်နက်ကြီးတန်းဘယ်အချိန်ကြားလာမလဲလေးရင်ဘယ်အချိန်ပြန်လာမလဲဆိုတာကိုစိတ်ထဲမှာတထင်းထင်းနဲ့ပဲနေနေရတာပေါ့ကျွန်တော်တို့အားလုံးအပျော်ရွှင်မှုမလိုရဘူးနှစ်တကူပွဲတော်ကိုလည်းကောကောမဆင်နွှဲရဘူးဖြစ်နေတာပေါ့နော်အခုဒီနေ့ရပါနော်ကရင်ပြည်နယ်ထဲမှာတော့ပြီးခဲ့တဲ့ဒီဇင်ဘာ16ရက်နေ့ကစပြီးစစ်ကောင်စီကကျေးရွာတွေအနီးကိုလက်နက်ကြီးတွေနဲ့ပစ်ခတ်တာလေကြောင်းကနေပြန်တန်းတာတွေဇက်တိုက်လုပ်နေတယ်လို့လည်းဒေသခံတွေကပြောပါတယ်လက်ရှိမှာတော့တိုက်ပွဲတွေကြောင့်မြဝတီကော့ကရိတ်အာရှလမ်းမကြီးကိုပိတ်ထားရပြီးခရီးသွားတွေလည်းကားတန်းတွေနဲ့လမ်းပိတ်တဲ့အခြေအနေဖြစ်နေပါတယ်ကရင်ပြည်နယ်ထဲကဒေသခံတွေဟာကရင်နှစ်သက်ကူးနေ့ကိုလက်နက်တန်းတွေကြားဖျက်ဆီးနေရတယ်လို့နေရက်မပြောင်းနိုင်ပဲစစ်ဘေးရှောင်နေရတဲ့ကရင်လူမှုထောင်ပေါင်းချီဟာလည်းနေရက်စွန့်ခွာထွက်ပြေးနေကြရသေးဖြစ်ပါတယ်။ DNA ရဲ့သတင်းတွေကို DNA Facebook Page နဲ့ YouTube Channel တွေမှာ Subscribe လုပ်ပြီးစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ရှင်။